မင်္ဂလာပါရှင်။အလဲမယုတ်တန်ရဲ့စက်တင်ဘာလ23ရက်နေ့နေ့လယ်ခင်းသတင်းဒါရိုက်ထုတ်လွှင့်မှုအစီအစဉ်ကိုစတင်ပြပါရမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မြရီနယ်ဆက်စခန်းမှ17လအတွင်းရခိုင်နှစ်ကာလတူကထက်အမေရိကန်ဒေါ်လာသန်း90ကျော်ပိုမိုကုန်သွယ်နိုင်ခဲ့တယ်ဆိုတဲ့သတင်း။နဝင်းချောင်းရေရှည်မှုကြောင့်ပောက်ခေါင်းမြို့နယ်တောင်ရွှေလောင်းကျေးရွာအုပ်စုအတွင်းနှမ်းခင်းအေက900ခန့်ပျက်စီးတယ်ဆိုတဲ့သတင်း။ဟောင်ကောင်တက်ကြွလှုပ်ရှားသူဂျိုရှောင်ဝေါရဲ့ဘာလင်ခီးစင်နဲ့ပတ်သက်ပြီးဂျာမနီတန်အမတ်ကိုတရုတ်ဆင့်ခေါ်တယ်ဆိုတဲ့သတင်းဖိလစ်ပိုင်ရှိကျေးရွာတွေမှာအမိုက်နဲ့ဆန်ကိုအလဲလှယ်ပြုလုပ်နေကြတယ်ဆိုတဲ့သတင်းရေရရှိပြီးကဘာနဲ့ဆင်တူတဲ့ဂျိုတလုံးကိုနေဖွဲ့စည်းပြင်ပမှာတွေ့ရှိတယ်ဆိုတဲ့သတင်းနေဆွဲရင်သုံးပရီရက်ကားကိုတိုယိုတာကအစမ်းသက်တယ်ဆိုတဲ့သတင်းကလင်းငယ်တအုပ်ဖြစ်ဘာစီလိုနာကစားသမားဒမ်ဘီလီကိုဗိုတန်ခိုင်းနိုင်တယ်ဆိုတဲ့သတင်းအဆရှိတဲ့ပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဦးဆုံးပြည်တွင်းသတင်းတစ်ပုဒ်အနေနဲ့မြရီနယ်ဆက်စခန်းမှာတရံဝင်သွင်းကုန်ရော့ကျနေပေမဲ့လေပို့ကုန်ပမာဏတက်ခဲ့ခြင်းကြောင့်17လအတွင်းရခိုင်နှစ်ကာလတူကထက်အမေရိကန်ဒေါ်လာသန်း90ကျော်ပိုမိုကုန်သွယ်နိုင်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြရီနယ်ဆက်ကုန်သွယ်ရေးစခန်းကနေထိုင်းကုန်စီတွေတရံဝင်သွင်းကုန်ရော့ကျနေပေမဲ့လေပို့ကုန်ပမာဏမြင့်တက်ခဲ့တဲ့အတွက်17လတာကာလအတွင်းအရင်ပန်နာနှစ်ကာလတူကထက်အမေရိကန်ဒေါ်လာ 50.68 တန်းပိုမိုကုန်သွယ်နိုင်ခဲ့တယ်လို့စီးပွားရေးနဲ့ကူတန်းရောင်းဝယ်ရေးဝန်ကြီးဌာနမှထုတ်ပြန်တဲ့စီးရင်တွေအရသိရပါတယ်နယ်ဆက်ကုန်သွယ်ရေးစခန်းတွေအနက်ထိုင်းကုန်ပစ္စည်းတင်သွင်းမှုအများဆုံးဖြစ်တဲ့မြရီနယ်ဆက်စခန်းကနေ2018အောက်တိုဘာလ10ရက်နေ့ကနေ2019ဩဂုတ်လ30ရက်နေ့အထိထိုင်းကုန်စီတင်သွင်းမှုမှာအမေရိကန်ဒေါ်လာ681.92တန်းတင်သွင်းခဲ့ပြီးအရင်နှစ်ကာလတူကထက်59.349တန်းရောကျခဲ့ပေမဲ့မြန်မာနိုင်ငံဘက်ကထိုင်းနိုင်ငံဘက်ကိုတင်ပို့မှုမှာ17လအတွင်းအမေရိကန်ဒေါ်လာ194.384တန်းပို့တင်ပို့နိုင်ခဲ့တာကြောင့်ဒေါ်လာ112.71တန်းပုံမတင်ပို့နိုင်ခဲ့တယ်လို့သိရပါတယ်။အရင်နှစ်ကတရုတ်နိုင်ငံကမြမပြောင်းဆန်တင်ပို့မှုကိုအခွန်နှုန်းထားများစွာမြင့်တင်ထားတာကြောင့်မြမပြောင်းဆန်ကုန်သည်တွေဟာထိုင်းနိုင်ငံဘက်ကိုဖေဖော်ဝါရီလ10ရက်နေ့ကနေဩဂုတ်လကုန်အထိတင်ပို့ခွင့်ရခဲ့တာကြောင့်ပို့ကုန်ပမာဏမြင့်တက်လာခဲ့တာဖြစ်တယ်လို့သိရပါတယ်။မြရီနယ်ဆက်ကုန်သည်များအသင်းဥက္ကဋ္ဌဒေါ်တင်းတင်းမြတ်ကပို့ကုန်ပမာဏမြင့်တက်လာတာဟာပြောင်းဆန်တွေတင်ပို့ခွင့်ရတာကြောင့်ဖြစ်ပြီးလေယာထွက်ကုန်တွေဆက်လက်တင်ပို့ခွင့်ရအောင်ဆောင်ရွက်သွားမယ်လို့ပြောပါတယ်။ဒီဝါကျွန်တော်တို့နှမ်းပေါ့เนาะနှမ်းအနေနှမ်းဖြူတွေရှိတယ်မြေပဲရှိတယ်အာလူးရှိတယ်ဒါခုနပြောလို့ကြက်တုံအဖြူနေရှိတယ်နောက်ငရုတ်တီးရှိတယ်ဒါလေးတွေကျွန်တော်တို့ကပို့ဖို့ရှိတာပေါ့ဒါပြီးခဲ့တဲ့2018 6လပိုင်း6ရက်နေ့ကကျွန်တော်တို့ Great One Hotel မှာကျွန်တော်တို့အစည်းအဝေးလုပ်ခဲ့တဲ့ဇီမှာ5မျိုးလေးကျွန်တော်တို့ထိုင်းမြန်မာကုန်သွယ်ရေးဌာနက G2G MOU လက်မှတ်ထိုးတာပါအဲ့ဒီ5မျိုးကတကယ်တကယ်မြေပြင်မှာကျွန်တော်တို့မရပါမရတဲ့ခါကျတော့ကျွန်တော်တို့ဒါကတော့အစင်စင်ပေါ့နော်ဟိုဥစ္စာရင်လိုဥစ္စာရင်ငယ်ကျွန်တော်တို့ကတော့စင်စက်မပြတ်တောင်းဆိုပါတယ်မြရီနယ်ဆက်ကုန်သွယ်ရေးစခန်းအနေနဲ့ပို့ကုန်သွင်းကုန်ကုန်သွယ်မှုစုစုပေါင်းပမာဏမှာ2018ခုနှစ်အောက်တိုဘာလ10ရက်နေ့ကနေ2019ဩဂုတ်လ30ရက်နေ့အထိအမေရိကန်ဒေါ်လာ186.16တန်းကုန်သွယ်ထားပြီးအရင်နှစ်ကာလတူကကုန်သွယ်ခဲ့တဲ့အမေရိကန်ဒေါ်လာ120.495တန်းနဲ့နှိုင်းယှဉ်ပါကအရင်နှစ်ကာလတူကထက်အမေရိကန်ဒေါ်လာ 55.68 တန်းပိုမိုကုန်သွယ်နိုင်ခဲ့တယ်လို့သိရပါတယ်။ထိုင်းကုန်စီတွေကိုအရင်နှစ်တွေကထက်ပိုမိုတင်သွင်းနေပေမဲ့တရားဝင်သွင်းကုန်ကုန်သွယ်မှုရော့ကျနေတာဟာတရားမဝင်ကုန်သွယ်မှုတွေများပြားနေတာကြောင့်ဖြစ်ပြီးတရားမဝင်ကုန်သွယ်မှုဒါစီရေးကိုအစိုးရဌာနဆိုင်ရာတွေအပြင်ကုန်သွယ်လုပ်ငန်းရှင်တွေကပါပူးပေါင်းပါဝင်မှသာတရားမဝင်ကုန်သွယ်မှုရော့ကျလာပြီးတရားဝင်ကုန်သွယ်မှုမြင့်တက်လာမှဖြစ်တယ်လို့မြရီနယ်ဆက်ကုန်သွယ်ရေးစခန်းမှတာဝန်ရှိသူတို့ကပြောပါဗျ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့နဝင်းချောင်းရေရှည်မှုကြောင့်ပောက်ခေါင်းမြို့နယ်တောင်ရွှေလောင်းကျေးရွာအုပ်စုအတွင်းနှမ်းခင်းအေက900ခန့်ပျက်စီးတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အလယ်နဝင်းချောင်းရေကြီးရေရှက်မှုကြောင့်ပဲခူးတိုင်းဒေသကြီးအနောက်ပိုင်းပြည်ခရိုင်ပောက်ခေါင်းမြို့နယ်တောင်ရွှေလောင်းအုပ်စုအတွင်းရိတ်သိမ်းပိစားနဲ့ရိတ်သိမ်းကာနီနှမ်းခင်းအေက900နီးပါးခန့်ပျက်စီးခဲ့ကြောင်းဒေသခံများကပြောပါရယ်အဲ့ဒီရွှေလောင်းကျေးရွာအုပ်စုမှာရှိတဲ့ကျေးရွာ9ရွာမှာအလယ်နဝင်းချောင်းဘေးပယ်ညမှာတည်ရှိနေပြီးတောင်ချောင်းကဘာတွေနဲ့ချောင်းမြေနုခုံတွေမှာနှမ်းနဲ့ပဲအများပြားဆိုင်လေရှိကဩဂုတ်လ31ရက်နေ့ကတီးထန်စွာရသွန်းခဲ့တဲ့မိုးကြောင့်နှမ်းတွေပျက်စီးခဲ့ရတာဖြစ်တယ်လို့ဒေသခံတွေကပြောပါရယ်ပျက်စီးခဲ့တဲ့အခြေအနေနဲ့ပတ်သက်ပြီးအလဲရွာမှဦးဆန်ထွန်းကအခုလိုပဲပြောပါရယ်
aku bu cipta dia kisah kan, jadi kau sila udu, apa la, kalau pasal itu sih ye, di ye mew di ye mew ada kamera jadi jombu aku, aku di sini mantap ya jombu lah cipta ni, ayo di siapa dekatkan, siapa dekatkan mantap itu sahaja, di mana matanya, aku dia ye tiada muka, aku nunggu jadi rumah tiada dua barai, aku lepas lepas tiada dua barai, aku lepas lepas tiada dua barai, aku lepas nang lepas tiada dua barai, nang solusi jadi rumah, apa la. ยังไงถ้ายังไงหายยังก็มีทำได้หายยังทำก็มาบีบางท่านก็ใช่ไหมอ่ะเด็กก็รู้ใช่ไหมกูบอกกูว่าใช่ไหมถ้าจะกูรู้จะรู้ที่นี่มาโดนต้องช่วยเราเอาดูเขาบอกจะรู้เอาดูในทางแบบจะรู้เยอะไหมเขาบอกจะรู้ยังไงเขาบอกจะรู้เลี้ยงอะไรเอ็งจีโตมาเราสิบาทเลยว่าจีบอกเลยต้องช่วยเอาดูมาสู้ชีวิตทำไปแล้วจะรู้ใจกูทำได้ที่ไหนกันเลยที่นี่มาที่นั่งกูกงต้องทำอะไรด้วยจะกูรู้จะรู้ว่าต้องวันนี้เราต้องอยู่จะรู้แค่จะได้ดูเรื่องเราจะรู้
ည်ရရှိကြကာအများစုဟာရိတ်သိမ်းပြီးစရိတ်သိမ်းခံနေဖြစ်တာကြောင့်ဆုံးရှုံးမှုတန်ဖိုးဟာတောင်သူတို့ကို၁၀သိန်းနီးပါးခန့်ရှိမှာဖြစ်တယ်လို့ဒေသခံတွေကပြောပါရယ်နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ဦးဆုံးနိုင်ငံတကာသတင်းတစ်ပုဒ်အနေနဲ့ဟောင်ကောင်တက်ကြွလှုပ်ရှားသူဂျိုရှာဝေါင်ရဲ့ဘာလင်ခီးစင်နဲ့ပတ်သက်ပြီးဂျာမနီတန်အမတ်ကိုတရုတ်ဆင့်ခေါ်ရယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဟောင်ကောင်ဒီမိုကရေစီအရေးလှုပ်ရှားသူဂျိုရှာဝေါင်နဲ့ဂျာမနီနိုင်ငံသားယဉ်ဝင်ကြီးတို့ဘာလင်မှာတွေ့ခဲ့ပြီးတဲ့နောက်ဂျာမနီတပ်အမတ်ကိုတရုတ်အစိုးရကဆင့်ခေါ်ခဲ့ပါတယ်အသက်22နှစ်ရှိပြီဖြစ်တဲ့ဂျိုရှာဝေါင်ဟာဘာလင်မြို့ကိုစက်တင်ဘာလ9ရက်နောက်ပိုင်းကရောက်ရှိပြီးသတင်းစာတိုက်တစ်ခုကကြီးမှုကျင်းပတဲ့ပွဲမှာဂျာမနီနိုင်ငံသားယဉ်ဝင်ကြီးဟစ်ကိုမက်စ်နဲ့တွေ့ခဲ့ပါတယ်။ဒါကိုတရုတ်ဘက်ကရိုင်းပြားတဲ့တွေ့ဆုံမှုလို့ခေါ်ခဲ့ပါတယ်။ပေကျင်းမှာရှိတဲ့ဂျာမနီတန်မတ်ကိုဆင့်ခေါ်လိုက်မှုနဲ့ပတ်သက်လို့ဂျာမနီဆိုင်ရာတရုတ်တန်မတ်ဝုကန်ကတရုတ်အစိုးရဘက်ကအတော်စိတ်ပျက်ခဲ့ပြီးအဲဒီကိစ္စကြောင့်နှစ်နိုင်ငံဆက်ဆံရေးမှာဆိုးကျိုးတွေရှိလာလိမ့်မယ်လို့သတင်းစာရှင်းလင်းပွဲမှာပြောခဲ့ပါတယ်။နောက်ပြီးအစွန်ရောက်သူအချို့ဟာသူတို့ရဲ့ခွဲထွက်ရေးအကြံစီတွေကိုဖုံးဖို့ဒီမိုကရေစီကိုအသုံးချနေရလို့၎င်းကပြောပါတယ်1998ခုနှစ်မှာပရီတိန်လက်ကနေဟောင်ကောင်ကိုလွှဲယူပြီးကတည်းကတရုတ်အစိုးရအတွက်အကြီးဆုံးစိန်ခေါ်မှုအဖြစ်ဟောင်ကောင်မှာစူပူဆန္ဒပြနေကြတာ3လကျော်ရှိလာပြီးဖြစ်ပြီးတရုတ်ပြည်မှာကြီးတန်းရာဇဝတ်တော်လွှဲပြောင်းခွင့်ပြုတဲ့ဥပဒေကြမ်းကိုကန့်ကွက်ရာကဆလို့ဒီမိုကရေစီရရှိရေးအတွက်ဆန္ဒပြနေကြတာဖြစ်ပါတယ်။ဥပဒေကြမ်းကိုတော့စက်တင်ဘာလ4ရက်မှာဟောင်ကောင်အုပ်ချုပ်ရေးမှူးကာရီလန်ကတရုတ်ဝင်ပြည်တိုင်းဖျက်သိမ်းပေးလိုက်ပြီးတရုတ်အစိုးရကဟောင်ကောင်အရေးဟာပြည်တွင်းရေးလို့မလျှော်ရန်ပြောထားကဟောင်ကောင်ဆန္ဒပြမှုတွေဖြစ်အောင်အမေရိကန်နဲ့ဗြိတိန်ကစွာပေးနေတယ်လို့ဆွဆွဲထားပါတယ်။တရုတ်စီးပွားရေးကြောင့်ကမ္ဘာခေါင်းဆောင်တွေဟာဟောင်ကောင်ဆန္ဒပြသူတွေကိုအားပေးကြောင်းထုတ်ပေါ်ပြောဖို့တုံ့ဆုံနေနိုင်ပါတယ်။ဟောင်ကောင်အရေးကိုဝင်ဆွတ်ပေးဖို့တောင်းဆိုနေရမဟုတ်ပါဘူး။ဒါပေမဲ့လွတ်လပ်တဲ့ကမ္ဘာအတွက်ဟောင်ကောင်ဒီမိုကရေစီယာယီကျုပ်ပတ်နေမှုကိုထောက်ကူထောက်ခံရမယ်လို့2014ခုနှစ်ဟောင်ကောင်ဒီမိုကရေစီလှုပ်ရှားမှုရဲ့အထင်ရှားဆုံးခေါင်းဆောင်ဖြစ်တဲ့ဂျိုရှာဝေါင်ကပြောပါတယ်။ဝေါင်ဟောင်ဘာလင်ခီးစင်ပြီးတဲ့နောက်စက်တင်ဘာလ13ရက်မှာအမေရိကန်ကိုဆက်လက်တွားရောက်မှာဖြစ်ပါတယ်။ဆက်လက်ပြီးဖိလစ်ပိုင်ရှိကျေးရွာတွေမှာအမိုက်နဲ့ဆံကိုအလဲလဲပြုလုပ်နေကြတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဖိလစ်ပိုင်နိုင်ငံကကျေးရွာတစ်ခုမှာပလတ်စတစ်စွန့်ပစ်အမိုက်တွေကိုတွားရောက်အနှံပြီးဆံတွေကိုထုတ်ယူနေကြပါတယ်။ပတ်ဝန်းကျင်ကိုအကျိုးပြုပြီးရွာခန့်တွေလည်းတစ်ဖက်တစ်လမ်းကအဆင်ပြေအောင်Rice for Plastic ဆိုတဲ့အစီအစဉ်ကိုဇွန်လကတည်းကပြုလုပ်နေတာဖြစ်ပါတယ်။ဘာယာနန်ဆိုတဲ့ရွာလေးမှာ Plastic အမိုက်2ကီလိုစီလာအပ်သူတွေကိုစံ1ကီလိုစီထုတ်ပေးနေပြီးရသမျှအမိုက်တွေကိုတော့စနစ်တကျပြန်ပြီးရှင်းလင်းပြဖို့ဒါမှမဟုတ် Recycle ပြုလုပ်ဖို့ဘ ਹੁ အစိုးရကိုအပ်ရပါတယ်။စံ1ကီလိုရဲ့ဈေးဟာပီဆို30နဲ့40ဝန်းကျင်ကျပြီးလူစင်းရက်တွေအတွက်ကတော့ဈေးကြီးတယ်လို့ဆိုပါတယ်။ဩဂုတ်လမှာတော့အမိုက်213ကီလိုဂရမ်စုဆောင်းနိုင်ခဲ့ပြီးဒီအစီအစဉ်ကြောင့် Plastic သုံးစွဲမှုရောကျမရောသားမှာဖြစ်ပေမယ့်အမိုက်တွေကိုစနစ်တကျစွန့်ပစ်တတ်အောင်လူတွေကိုသင်ပေးတယ်လို့ရွာကြီးအကဲကပြောပါတယ်ဆက်လက်ပြီးရေရရှိပြီးကဘာနဲ့ဆင်တူတဲ့ဂျူတလုံးကိုနေအဖွဲစည်းပြင်ပမှာတွေ့ရှိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်သိပ္ပံပညာရှင်တွေဟာနေအဖွဲစည်းပြင်ပမှာရေရရှိတဲ့ဂျူတလုံးကိုပထမဆုံးရှာဖွေတွေ့ရှိခဲ့ကြပြီးနေထိုင်ဖို့သင့်လျော်တဲ့အပူချိန်နဲ့တက်ရှိကိုထောက်ပံ့ပေးနိုင်တဲ့ဂျူဖြစ်နိုင်တယ်လို့ထုတ်ဖော်ပြောကြားခဲ့ပါတယ်၎င်းဂျိုဘော်ကို K218B လို့ခေါ်ပြီးလေးလံကြီးမာတဲ့စူပါကဘာလို့နာမည်ပေးထားတယ်လို့ဆိုပါတယ်။တက်ရှိကိုထောက်ပံ့ဖို့လိုအပ်တဲ့ရေရရှိနိုင်တဲ့ဂျိုလိုလည်းသိရပါတယ်။ကဘာပတ်ဝန်းကျင်ကလေတုကိုကျွန်တော်တို့ရှာဖွေတွေ့ရှိခဲ့တာဒါပထမဆုံးပါပဲ။ဒီဂျိုဟာဓာတ်ငွေဂျိုကြီးမဟုတ်ပါဘူး။စူပါကဘာပါ။ကျေတာတစ်လုံးနေထိုင်နိုင်တဲ့ဇုံအတွင်းမှာတည်ရှိပါတယ်။
ဒါကြောင့်ရေကိုလက်ခံထားဖို့မှန်ကန်တဲ့အဖူချိန်ရှိပါတယ်လို့နက္ခတ္တပညာရှင်ဖြစ်တဲ့အင်ဂျလိုစီယာရက်ကပြောပါတယ်။သူဟာဖဲအာကာသဝေးကြီးမှန်ပြောင်းတဲ့အတူရေကိုတွေ့ရှိခဲ့တဲ့အဖွဲ့မှာပါဝင်ခဲ့ပြီးသူတို့အဖွဲ့ဟာ University College London ကဖြစ်တယ်လို့သိရပါတယ်။အေဇိုကလန်လန်လို့ခေါ်တဲ့နေအဖွဲ့ကြီးပြင်ပကဂျိုဟာအနီးအောင်ကျေပူတလုံးကိုလက်ပတ်နေရလို့ဆိုပါတယ်။ဒီနေရာမှာကျွန်တော်တို့ဖြေရှာဖို့စ조사နေတဲ့အဓိကမိကုံကတော့ကဘာဂလက်စီထဲမှာတစ်ခုတည်းရှိနေရလားတစ်ခုတည်းမဟုတ်ဘူးလားဆိုတဲ့မိကုံဖြစ်ပါတယ်။ကဘာနဲ့ဆင်တူတဲ့အခြားဂျိုတွေကိုလည်းကျွန်တော်တို့ရှာဖို့မျှော်လင့်ထားတယ်ဆိုပေမဲ့လူသားတွေသွာလာနိုင်တဲ့နေရာကိုရှာနေရမျိုးမဟုတ်ပါဘူး။အခုဂျိုကတော့ကဘာနဲ့အလင်းနဲ့တရားကျော်လောက်ဝေးတဲ့နေရာမှာရှိနေရပါ။အဲ့ဒီဂျိုရဲ့ရုပ်ပုံကိုရအောင်ကျွန်တော်တို့ဘလို့စ조사ပါစေ။ရလာမဲ့ပုံမှာလွန်ခဲ့တဲ့နှစ်တရာလောက်ကပုံမဲဖြစ်မှာပါလို့၎င်းကဆက်လက်ရှင်းပြခဲ့ပါတယ်။အဲဒီဂျိုစီကိုအရောက်သွားဖို့မဖြစ်နိုင်ဘူးလို့လည်းဆိုပါတယ်။ကဘာနဲ့အသွင်တူတဲ့အခြားကဘာတွေကိုရှာနေရတဲ့အစားရင်လက်ရှိကဘာပေါ်ကလူနေထိုင်မှုတိုးတက်ရေးကိုအလေးပေးတာပိုကောင်းပါတယ်လို့၎င်းကပြောကြားပါတယ်။ဆက်လက်ပြီးနေဆွမ်းရင်သုံးပရိယက်ကားကို Toyota ကစမ်းသက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နေဆွမ်းရင်သုံးပရိယက်ကားကို Toyota Motor Corporation ကဦးဆောင်တဲ့သူတေသနလုပ်ငန်းကစမ်းသက်လျက်ရှိပြီးတစ်ချိန်မှာအဲ့ဒီကားဟာအာသွင်းကောင်းမလို့ပဲအာသွင်းနိုင်တဲ့ကားဖြစ်လာမယ်လို့မျှော်လင့်ထားပါတယ်ဇပန်အစိုးရကငွေကြေးထောက်ပံ့ပေးခဲ့တဲ့တရုတ်ပြသုတေသနတစ်ခုမှာနေကနေစွမ်းအင်ပမာဏဘလောက်ထုတ်ပေးမလဲဆိုတာမြင်တွေ့ရဖို့ Sharp ကဒီဇိုင်းထုတ်ပေးခဲ့တဲ့ဆိုလာပြားတွေကိုဇပန်အင်ဂျင်နီယာ2ဦးကကားရဲ့ဘောင်ခေါင်းမိုးနောက်မှန်နဲ့နောက်ပြီးတော့မှတပ်ဆင်ခဲ့ကြပါတယ်ဆိုလာပြားတွေကလာတဲ့လျှက်စစ်တအားဟာကားဘက်ထရီတွေကိုဓာတ်ရိုက်ဝင်သွားခဲ့တာကြောင့်ပရိယက်ကားဟာမောင်းနေရင်ဖြစ်ဖြစ်ရဲနေရင်ဖြစ်ဖြစ်အာသွင်းနိုင်မှာဖြစ်တယ်လို့ဆိုပါတယ်လေတာရိုင်းနေမှာနေရောင်နဲ့တွင်းထားတဲ့အားဟာ56ကီလိုမီတာ35မိုင်အထိဖူးလုံတာကြောင့်တာမန်အမေရိကန်တယောက်တနည်းတာမောင်းနေတဲ့48ကီလိုမီတာထက်တောင်ပိုများတယ်လို့ဆိုပါရယ်ဒါပေမဲ့ဆိုလာပြားရဲ့ဆွမ်းဆောင်ရည်ကိုထိခိုက်စေတဲ့အချက်တွေဖြစ်တဲ့တိမ်ထူတာဖြစ်ဖြစ်ပူလွန်းနေတာဖြစ်ဖြစ်တခုခုဖြစ်ခဲ့ရင်ဆွမ်းဆောင်ရည်ရုတ်တရက်ကျဆင်းသွားတယ်လို့ဆိုပါရယ်ကားရဲ့ကွေးနေတဲ့မျက်နှာပြင်တွေအပေါ်မှာဆိုလာပြားတွေတက်ဆင်ရတာဟာသူတို့ရဲ့ရင်ဆိုင်ရတဲ့အခက်ခဲဆုံးစိန်ခုံမှုတစ်ခုဖြစ်တယ်လို့ကောင်းဆောင်အင်ဂျင်နီယာဆာတိုရှိရှီဇူကာကပြောကြားခဲ့ပါတယ်။ဂျိုရုတွေအတွက်မူလဒီဇိုင်းဆင်ထားတဲ့ဆိုလာပြားတွေဟာအထူး 3.3 မီလီမီတာရှိတာကြောင့်သူတို့ကိုကားကိုယ်ရည်နဲ့အဆင်ပြေအောင်လုပ်ရတာလွယ်ကူစေတယ်လို့ဆိုပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကလင်းငယ်တအူးဖြစ်ဘာစီလိုနာကစားသမားဒမ်ပီလီကိုဗိုတန်ခိုင်းနိုင်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ Fiorentina ကွင်းလွှဲလူ Prince Boateng ကဘာစီလိုနာလူငယ်တောင်ပံကစားသမားဒမ်ပလီကိုအီယာမအစုအဖွဲ့အတွင်းရောက်ရှိနေတဲ့ကလင်းငယ်တအူးဖြစ်ခိုင်းနိုင်ပြောဆိုခဲ့ပါတယ်အသက်22နှစ်အရွယ်ပြင်သစ်တောင်ပံကစားသမားဒမ်ပီလီဟာ2019ခုနှစ်မှာဒေါ်မွန်အသင်းကနေပြောင်းရွှေ့ကြေးယူရိုသန်း130ဝန်းကျင်နဲ့ရောက်လာသူဖြစ်ပြီးအသင်းရဲ့မျှော်လင့်ချက်ကစားသမားအဖြစ်ရှိခဲ့ပေမဲ့ဒဏ်ရာပြဿနာတွေနဲ့အခြားအစီအကံပိုင်းဆိုင်ရာအားနည်းမှုတွေကြောင့်အသင်းမှရုန်းကန်ခဲ့ရပါတယ်။လက်ရှိအချိန်ထိလည်းဒမ်ပီလီကဘာစီလိုနာအသင်းမှအသာကျဖို့ရုန်းကန်နေရဆဲဖြစ်တာကြောင့်အသင်းပေါ်ဟောင်းဘိုတန်ကဒမ်ပီလီရဲ့မင်းကျက်တဲ့အပြုမူတွေကိုမေးခွန်းထုတ်ခဲ့ပါတယ်။ဘိုတန်ကသူကကလင်းငယ်တယောက်နဲ့တူတယ်ဝင်ငွေတွေလည်းအများကြီးရနေတယ်ဒီတော့သူ့အတွက်ကန်နဲ့လမ်းညွှန်မှုလိုပါတယ်ဒီလိုမှမဟုတ်ရင်တော့လမ်းမရောက်သွားနိုင်တယ်အတင်းကသူ့အတွက်ယူရိုသန်း150လောက်ကုန်ကြခဲ့ပေမဲ့သူကအခုထိဘလို့အလုပ်လုပ်ရမယ်ဆိုတာကိုမသိသေးဘူးကျွန်တော်အတွက်တော့သူကအေယာမအစုဖွဲ့အတွင်းကကလေးတယောက်လိုပါပဲလို့ပြောကြခဲ့ပါတယ်ဘာစီလိုနာအတင်းဟာပြီးခဲ့တဲ့နွေရာသီမှာထိတ်တန်းဇယ်ဝင့်ကစားသမားတွေဖြစ်တဲ့ Frankie De Jong, Griezmann တို့ကိုခေါ်ယူထားတာကြောင့်ဒမ်ပီလီအနေနဲ့ဒီရာသီမှာပွဲထွက်ခွင့်ပုံမှန်ရဖို့အတွက်ပုံမိုရုန်းကန်ရပွဲရှိနေပါတယ်လက်ရှိအချိန်မှာတော့ဒမ်ပီလီဟာပြီးခဲ့တဲ့ဩဂုတ်လအတွင်းကကစားခဲ့တဲ့ Bilbao အသင်းနဲ့ပွဲမှာရခဲ့တဲ့ဒဏ်ရာကြောင့်အနားယူနေရပါတယ်။အလမယုတ်တယ်ရဲ့နေ့လည်ခင်းသတင်းတွေကိုတိုက်ရိုက်ထုတ်လင်းတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးကြတဲ့အတွက်လည်းကျေးဇူးထူးပင်တင်ရှိပါရစေ။မင်္ဂလာရှိတဲ့နေ့လည်လေးကိုပိုင်ဆိုင်နိုင်ကြပါစေရှင်။